ပရာရက်ကိုအရှိုက်ထိုးလိုက်နိုင်သောထိုင်းရွေးကောက်ပွဲဆိုတဲ့ဆောင်းပါးကိုဖျက်ချပေးပါမယ်။ပြီးခဲ့တဲ့ရက်ပိုင်းကတူရကီနဲ့ထိုင်းရွေးကောက်ပွဲနှစ်ခုလုံးမှာတိုင်းပြည်ကိုဒီမိုကရေစီအရေးချုံတည်တန်းရှိကြအောင်အုပ်ချုပ်ခဲ့တဲ့အာဏာရှင်စနစ်မျိုးကိုအလိုမရှိကြောင်းအဲ့နိုင်ငံရှိပြည်သူတွေကတခဲနဲ့ဆန္ဒထုတ်ဖော်ပြသနိုင်ခဲ့လို့ဆိုရပါတယ်။တူရကီဝန်ကြီးချုပ်အာတူကန်ဟာမဲအရေးအတွင်းရဲ့50ရာခိုင်နှုန်းမကျော်နိုင်ခဲ့လို့သူနဲ့ပေါကာတီကာရှိနေသူတဦးနဲ့ဒုတိယအကြိမ်ပြန်လည်ရှင်ပြန်ရဖို့ရှိနေပါတယ်။ထိုင်းမှာတော့2024ခုနှစ်ကတည်းကအာဏာသိမ်းပြီးတည်တန်းရှိအုပ်ချုပ်ခဲ့တဲ့စစ်ဘိုလ်ချုပ်ဟောင်းပရာရစ်ချန်အိုချာဟာ၎င်းရဲ့အကျင့်ပြတ်ချစားမှုများနဲ့စီးပွားရေးကိုနိုင်နှင်းအောင်မအုပ်ချုပ်နိုင်မှုတွေကြောင့်လူငယ်များဦးဆောင်တဲ့ရှေ့တုတ်ချီ Move Forward Party နဲ့ဖွေထိုင်းပါတီတို့အပေါ်စုစုပေါင်းအမတ်နေရာ36နေရာသာရရှိခဲ့လို့အရေးနိုင်သွားခဲ့ပြီဖြစ်ပါတယ်။ဒါကိုကြည့်ချင်းအဖြစ်လက်တဆုပ်စာအထက်တန်းလွှာတို့ရဲ့ထောက်ခံမှုသာရနေရတဲ့စစ်တပ်နဲ့ရွှေနှန်းရှင်တို့အပေါ်ထိုင်းပြည်သူများကတခဲနဲ့ဆန့်ကျင်လိုက်ကြခြင်းလည်းဖြစ်ပါတယ်။မေလ15ရက်တနင်္လာနေ့မနေ့မဲရည်တွက်မှုရအမတ်နေရာ900ရှိတဲ့အောက်လွှတ်တော်မှာရှေ့တုတ်ချီအတိတ်ပဲရတဲ့ Move Forward Party က151နေရာဖြူထိုင်းပါတီမှ141နေရာအနိုင်ရရှိထားပြီးဖြစ်ပါတယ်။ပါလီမန်စနစ်ထုံးစံအရာဆိုရင်အဲ့ဒီနှစ်ပါတီဟာတေချာပေါ့ညွန်ပေါင်းအစိုးရဖွဲ့ခွင့်ရသွားခဲ့ပြီးဖြစ်ပေမဲ့စစ်တပ်အလို့ကြောင့်ရေးဆွဲတည်ပြုတ်ထားတဲ့လက်ရှိ2019ဖွဲ့စည်းပုံမူအရထိုင်းစစ်တပ်မှဓာတ်ရိုက်ခံအပ်ထားတဲ့အထက်လွှတ်တော်မှ250နဲ့အောက်လွှတ်တော်အမတ်တွေပေါင်းပြီးဝင်ကြီးချုပ်ကိုရွေးချယ်ရဖို့ရှိနေပါတယ်။အဲ့လိုရွေးချယ်နိုင်ဖို့ရက်သက်တပတ်ပေါင်းများစွာသို့မဟုတ်လပေါင်းများစွာကြာမြင့်နိုင်ဖွယ်လဲရှိနေပါတယ်။အဲ့ဒီအတွက်ထိုင်းစစ်ဘိုလ်ချုပ်တွေက King Maker ဖြစ်နေစေလို့ဆိုရမှာပါ။ထိုင်းပြည်သူတွေကမှထိုင်းနိုင်ငံရေးကိုအစဉ်တစက်မလွတ်တမ်းဆုတ်ကင်ထားတဲ့စစ်တပ်ဟာရွေးကောက်ပွဲရလကုန်အလွဲတကူလက်ခံပါမလားဆိုပြီးအပူချိန်100ဒီဂရီဖာရီဟိုက်အောက်မှာအချင်းချင်းလက်တို့မေခွင်းထုတ်လေရှိနေကြတာလည်းတွေ့ရပါတယ်။ဝင်ကြီးချုပ်ဖြစ်ဖို့ထိတ်တန့်မှပြင်းနေသူကတော့ထိုင်းကျေးလက်ပြည်သူတို့ရဲ့အသေးဆွဲဖြစ်တဲ့တက်ဆင်ရှင်နဝထွားရဲ့အငယ်ဆုံးသမီးဖြစ်သူပေတွန်တန်ဖြစ်ပေမဲ့သူမကိုယ်တိုင်ကဟိုတယ်လုပ်ငန်းစီမံခန့်ခွဲမှအပနိုင်ငံရေးအတွက်အကျုံမဆိုတလောက်သာရှိနေပါပါ။ဒါဖြင့်ရှင်နဝထွားအမိချာယုံမြနဲ့ရွှေနန်းတော်ဝင်စစ်ဘိုလ်ချုပ်တွေကခါခါတီတီဖြစ်နေကြပါတယ်။အသက်36နှစ်ရှိပေတွန်တန်ကတော့မေလ1ရက်နေ့မှာရင်သွေးရင်နာဖွားမြင်ခဲ့ပေမဲ့အလှည့်အမြန်ပင်ရွေးကွက်ပွဲမဲဆွယ်မှုတွေကိုစစ်တိုက်ပြုလုပ်ခဲ့ပါတယ်။ဒါပေမဲ့ထွက်ပေါ်လာသောရလကသူမထင်သလိုဖြစ်မလာခဲ့ပဲရှေ့တုတ်ချီပါတီကနှာတပြားအသာနဲ့ဖျက်ကျော်သွားခဲ့တာပါ။ဒါကလည်းမင်းဆန္ဒရှင်52တန်းရှိတဲ့အ ਨੇ တဝက်နီပါကလူငယ်တက်တဆဂျင်စီတွေဖြစ်နေကြတာကြောင့်ပါနောက်တစ်ကြောင်ကသူမဟာပရာရစ်နဲ့ပေါင်းပြီးညွန့်ပေါင်းဖွဲ့သွားနိုင်တယ်လို့ကောလဟာလများပြန့်နှံ့ခဲလာခြင်းကြောင့်လည်းဖြစ်ပါတယ် Move Forward Party ခေါင်းဆောင်ပီတာလင်ဂျာရိုနက်ကအသက်42နှစ်ရှိပြီးဟာဘတ်တက္ကသိုလ်ကနေအုပ်ချုပ်ရေးကျောင်းတိုက်ထွက်တဲ့ဦးဖြစ်တဲ့ပြင် MIT လို့လူသိများတဲ့မက်ဆာချူဆက်ဆက်မှုတက္ကသိုလ်မှဘွေရတူလည်းဖြစ်ပါတယ်။သူဟာစီးပွားလုပ်ငန်းရှင်တူလည်းဖြစ်ပြီးလူကြိုက်များသူလည်းဖြစ်လို့ထိုင်းစစ်ဘိုလ်ချုပ်တို့မျက်နှာမပြတ်ပဲအလွဲတကူလက်ခံလို့ရတူလို့လည်းပြောလို့ရပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းသူဟာစစ်တပ်အတွက်ချုပ်ယွင်းချက်များရှိနေပြန်ပါတယ်။စစ်မှုမထမ်းမနေရဥပဒေနဲ့ဘယင်စနစ်ကိုဝေဖန်ခြင်းမပြုရဥပဒေတွေကိုပြန်လည်ပြင်ဆင်ရင်းလင်းတူအိမ်ထောင်ပြုတ်ခြင်းကိုတရားဥပဒေနဲ့အတိမတ်ပြုရေးအနိုင်ဆုံးတနာရီလောက်ခကို73ဒေါ်လာတတ်မှတ်ရေးအစရှိတဲ့မူဝါဒများကိုပါတီမူဝါဒအဖြစ်ဆုပ်ကင်ထားခြင်းလို့ပါရှေယူဆွဲအယူဆရှိနေတဲ့ထိုင်းမှာပီတာလင်ဂျာရိုနဲ့ရဲ့ကြွေးကြော်သားနဲ့ရွေးကောက်ပွဲမှာအခုလိုတားဆီးရလာခဲ့ခြင်းကပင်အောင်းအိုးစရာဖြစ်နေတာပါ၎င်းအနေနဲ့အနည်းငယ်ဖြစ်ရော့ပေးမယ်ဆိုရင်တောင်ထိုင်းစစ်ဘိုလ်ချုပ်တို့လက်ခံနိုင်ကောင်းလက်ခံနိုင်ဖွယ်ရှိပေမဲ့ထိုင်းနိုင်ငံရေးမှာတမိုင်းသစ်ဖွင့်နိုင်မှဖြစ်မယ်ဆိုတော့သူ့ရဲ့ခံယူချက်ကိုတပြားသားမှမရော့လို့ပြီးခဲ့ရတဲ့မေ14တနင်္ဂနွေနေ့မေရလက်မထွက်လာခင်ကထပ်မံပြောဆိုခဲ့ပြန်ပါတယ်။ဒါ့အပြင်စစ်တပ်ကိုထောက်ခံတဲ့မိတိပါတီနဲ့မြလက်တွဲမီမဟုတ်လို့လည်းဆိုထားပါတယ်။တကယ်လို့ပီတာလင်ဂျာရိုနဲ့ပေတွန်တန်တို့နှစ်ဦးညွန့်ပေါင်းဖွဲ့ဖြစ်သွားပါကအသက်83နှစ်ရှိတက်တက်စင်ဟာအလိုလျောက်ထိုင်းနိုင်ငံရေလော့ကထဲပြန်ရောက်လာမှဖြစ်ပါတယ်။
ဒါပေမဲ့မေ14ရက်တနင်္ဂနွေညတော့ကဒီမိုကရေစီလုပ်ငန်းစဉ်တွေရဲ့ရလဒ်ကိုလေးစားလိုက်နာမယ်လို့ပြောဆိုခဲ့ပါတယ်။မေ17ကြာတာပြည်နေမှာထိုင်းစစ်ဦးစီးချုပ်ကမှယခုတစ်ချိန်ဟာရခင်ကနဲ့မတူစေရဘူးလို့လူထုအပေါ်စူးစမ်းပန်းစားအမှတ်ခံသွားခဲ့ပါတယ်။ထပ်မံရရှိတဲ့သတင်းများအရအနိုင်ရတဲ့ Move Forward ရှေ့တုတ်ချီပါတီနဲ့ဖြူထိုင်းပါတီတို့မှညွန်ပေါင်းအစိုးရဖွဲ့ဖို့သဘောတူလိုက်ကြပြီလို့သိရပါဗျ။နောက်ထပ်အမတ်နေရာတွေရရှိခဲ့ကြတဲ့လေးပါတီလည်းပူပေါင်းလာပြီဖြစ်လို့စုစုပေါင်းအမတ်နေရာ309နေရာအခိုင်အမာရရှိထားပြီဖြစ်ကြောင်း Move Forward ရှေ့တုတ်ချီပါတီခေါင်းဆောင်ပီတာလင်ဂျာရိုနက်ကသတင်းစာရှင်းလင်းပွဲမှာအသိပေးခဲ့ပါတယ်။ဒါပေမဲ့သူ့ကိုဝန်ကြီးချုပ်အဖြစ်ခန့်အပ်နိုင်ရေးကမရေမရာဖြစ်နေသေးပါစစ်တပ်ကနေခတ်ထားတဲ့အထက်လွှတ်တော်နဲ့အတူပူတွဲကမေပေရွေးချယ်ရမယ့်အပြင်ဘယင်ကပါအတီးပြုတ်ပေးဖို့ရှိနေသေးလို့ပါထိုင်းအထက်လွှတ်တော်ကမဲမကွဲပဲတငီတငွတ်တင်ဆန့်ကျင်လာမှုကိုကြော်လွှားနိုင်ဖို့အတိုက်ခံတွေဖက်က386မဲရရှိဖို့လိုနေသေးတာပါပြဿနာက Move Forward ရှေ့ထုတ်ချီပါတီခေါင်းဆောင်ကိုမရွေးရင်၎င်းတို့အဖို့ဘသူကိုရွေးမင်းကြီးဆိုတာပါပဲမစ္စတာပီတာလင်ဂျာရိုနက်ကတော့သူအနေနဲ့စိုးရိမ်မှုမရှိကြောင်းပီတူရီရဲ့ဆန္ဒကိုလက်လူရှူကရွေးကောက်ပွဲရလကိုဖျက်သိမ်းတဲ့မီတူမဆိုတံပေါ်ကြီးကြီးပေးဆက်ရမိတာဖြစ်ပြီးထိုင်းပီတူများကမိတိနေနဲ့မြအဖြစ်ခံမီမဟုတ်ဘူးလို့ထုတ်ပေါ်ပြောဆိုခဲ့ပါတယ်ဘလိုပဲဖြစ်စေလက်ရှိရွေးကောက်ပွဲဟာထိုင်းအနာဂတ်ကိုအဆုံးဖြတ်ပေးမဲ့ရုံးကန်လှုပ်ရှားမှုကြီးဖြစ်လာပေတော့မှလို့တင်ပြလိုက်ပါရစေရှင်